အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့တော်ဝမ်ကွန်ပျူတာဟတ်ဝဲနက်ဝတ်ထရိနင်းရဲ့ဆိုလူရှင်းစင်တာမှာကြိုဆိုပါရစေကျွန်တော်နာမည်ကျော်စိုးဦးပါကျွန်တော်ဒီနေ့ lesson 4.2 အနေနဲ့ Microsoft Word ရဲ့ home tab အကြောင်းကျွန်တော်တို့လေ့လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ lesson ပုံမှန်မြင်ရတဲ့ဟာကတော့ Microsoft Word ရဲ့ကျွန်တော်တို့ home tab ပါအဲ့တော့ကျွန်တော်တို့ home tab တွေကိုတောင်းအောင်နော်အဲ့တော့ desktop ပေါ်ကကျွန်တော်တို့ shortcut လေးကိုတစ်ပယ်ကလစ်ကောက်ပြီးဖွင့်လိုက်မယ် ဖွင့်တဲ့အခါမှာကျွန်တော်တို့ဖွင့်ပြီးဝင်ဒီလိုပုံစံလေးပေါ်လာမယ်။ဆက်သွားဖွင့်ရင်သူကဘယ်တက်ထဲကိုတန်းသွားလဲဆိုရင်ကျွန်တော်တို့ဒီဘက်က home tab ထဲကိုတန်းပြီးတော့ရောက်နေပါတယ်နော်။โอเค။home tab ထဲက ကျွန်တော်တို့ form group ကိုကျွန်တော်ရင်သွားမယ်။သူက default အနေနဲ့ form group မှာဒီဟာပေါ့ကျွန်တော်တို့သိကျင်တဲ့ဟာလေးတွေကိုလွတ်လိုက်ချက်စရာမလိုပါဘူး။လွတ်ချက်စရာမလိုဘူးဆိုတော့ဥပမာ form ဥပမာ bold ပေါ့နော်။ဒါဆိုရင် bold ဆိုရင် control B လို့အဲ italic ဆိုရင် control I လို့ underline ဆိုရင် control U လို့ဆိုပြီးတော့လွတ်ချက်စရာမလိုဘူး။ ကိုလုတ်ချင်တဲ့အပေါ်ညာလေးတင်လိုက်အဲပြီးရင်အောက်မှာကျွန်တော်တို့ဘာပြောလဲဆိုရင်ဒီအောက်မှာ control b ရုပ်စပြီးတော့ပေါ်လာတယ်ဟုတ်ပြီနော်အောက်မှာကျွန်တော်တို့ control b ဆိုပြီးတော့ပေါ်လာပါတယ်အဲ့တော့ကိုတည်ချင်တဲ့ဟာလေးတွေကိုကျွန်တော်တို့ဒီ keyboard ကနော်ဒီအားဖြင့် control နဲ့ b နဲ့ရမယ်ဘိုးဆိုရင်တော့ကျွန်တော်တို့ခိုင်တဲ့ Microsoft Word Shop Microsoft one မှာ ဒီ shortcut သုံးပုံသုံးပြုနည်းတွေပါညာညာတွေဆိုရင်အများကြီးလိုက်ချက်ဆရာမလိုဘူးเนาะโอเคအဲ့ကျွန်တော်တို့ဒီ home tab ရဲ့ font group အကြောင်းကိုယူလို့သွားပါမယ်အရင်ဆုံးသူတို့ဒီမှာ font ပေါ့ font ပေါ့ font ပေါ့ change the font လို့ခေါ်တယ် font တွေ change နိုင်တယ်ပေါ့เนาะ font ဆိုတာဘာလဲဆိုတော့ဥမာကျွန်တော်တို့အရင်ဆုံးကျွန်တော်နားလည်အောင်ပြောပါမယ် default အနေနဲ့ calibri ဆိုပြီးတော့ကျွန်တော်တို့ပေါ်နေတယ် font က HABBY happy birthday ဟုတ်ပြီ happy birthday ဆိုတဲ့စလုံးကိုဒါက calibri နဲ့ရေးလာတာဖြစ်ပါတယ် happy birthday ဆိုတဲ့စလုံးကိုကျွန်တော်တို့ဒီမှာ calibri okay ဒါ calibri form ပေါ့ hobby ဒီမှာ default လေးပြောင်းလိုက်ရင် default ဖြစ်သွားတယ် default လေးဆိုရင် default ဒါ form ပဲเนาะ form ဆိုတဲ့သဘောတရားဒါကိုပြောတာပါ ဟုတ်ပြီနော်ဆိုတော့ဒါ form မှာအဲ့တော့ဒီ form မှာကိုယ်ရေးချင်တဲ့စာလုံးအလှတွေပါတယ်ကိုယ့်ကိုယ်သတ်မှတ်လို့ရပါတယ်โอเคနော်ဒီဟာ form မှာကျွန်တော်တို့အကဲကြီးပဲကျွန်တော်တို့ကဒီမြန်မာစာတွေပါရေးမယ်ဒီကျွန်တော်ရုံးစာတွေပါရေးမယ်ဆိုရင်တော့ကျွန်တော်ဘာသွားရေးရမယ်ဆိုရင်ပြည်တော်စု form ဆိုပြီးတော့ရရမယ် machine ကျွန်တော်တို့ရိုက်ရှာလို့ရပါတယ် PYDUNG ပြည်တော်စုဆိုပြီးတော့ရိုက်ရှာလိုက်ပါ PYDUNG ပြောင်းလို့ဆိုပြီးတော့ရိုက်ချနိုင်ပြောင်းလို့ font ဆိုပြီးတော့ကျွန်တော်တို့သွားပြီးရေးပါတယ်ကိုရေးချင်တဲ့ font တွေကိုဒီမှာသွားပြီးတော့ရေးလို့ရပါတယ်ဟုတ်ပြီနော်အဲ့တော့ဆိုတော့ဒီဘက်ကဟာကြောင့် font ရဲ့ site font site အလွတ်ချက်ဆရာမလို့လို့ကျွန်တော်ခုနပြောတယ်ဒီပေါ်ဘာလေးတင်နိုင်မယ်လို့ညာလေးတင်နိုင်ကားစာလေးတင်နိုင်ပေါ့နော် font site font site font ရဲ့ site ဒီစာအဲ့တော့ဆိုတော့ဒီလက်ရှိအနေအထားဒီ happy birthday ဆိုတဲ့စလုံးက font size 28 ဖြစ်တယ်ဆက်ပြီးတော့သေးခြင်းဘာလို့ပါလဲလို့ကြည့်ဖို့ပြရတာကြီးပေါ်တာကြီးတယ်ကြီးခြင်းကြီးလိုက်လို့ရပါပြီလားဒါ font size လို့ခေါ်ပါအဲ့တော့ဆိုတော့font size ကျွန်တော်ဒီချိန်မှာကျင်းနိုင်မယ်27ရွေးလိုက်ရင်ဒီ happy birthday ဆိုတဲ့စလုံးပေါ်ဘာမှတက်ရောက်မှုမရှိဘူးဘာဖြစ်လို့လဲဆိုတော့ဆက်လက်မှတ်မှတ်ထားလို့ပါကျွန်တော်တို့ဘာလို့လို့ left click လေးကိုဖိပြီးတော့ ဒီကိုလုတ်ချင်တဲ့ဟာကိုဆက်လက်မှတ်ဖို့လိုပါတယ်ကိုလုတ်ချင်တဲ့ဟာကိုဆက်လက်မှတ်ပြီးလုံးပါလားကျွန်တော်တို့လုတ်ချင်တဲ့ဒီ font size တွေကျွန်တော်တို့လုတ်ချင်တဲ့ဟာတွေကတက်ရောက်မှုရှိမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဆက်လက်မှတ်ပြီးတော့လုပ်ပါခါကျရင်ဆက်လက်မှတ်ပဲနဲ့ font size တွေပြင်နေ font size တွေပြောင်းနေတာဘာမှဘာလို့လုံးလို့မရတယ်ဆိုရင်ဒါဒီဆက်လက်မှတ်မှတ်ထားလို့ပါโอเคအဲ့ပြီးအောက်က bold ဟုတ်ပြီအဲ့တော့ bold ပေါ့ဒီစလုံးလေးကိုကျွန်တော် bold တင်မယ်ဆက်လက်မှတ်လိုက်မယ် bold ဒီလိုထူးထူးဖြစ်သွားတယ်ဟုတ်ပြီနော် ဒါကခုနကဘိုးမတင်တဲ့အချိန်တွေကဒီလိုအချိန်နေဘိုးတင်ပြီးအချိန်တွေကဒီလိုအချိန်နေဟုတ်ပြီနော်ဒါကိုကျွန်တော်ဘာလို့ခေါ်လဲဆိုရင်ဘိုးလို့ခေါ်တယ်နော်ဘိုးတင်တာနဲ့ဒီမှာဘိုးဆိုရင်ဒီမှာဘိုးတင်တာ idleist ဆိုတာကွန်ထရိုးအိုင်နဲ့နော်ရတယ်တက်ကြအောင်အဲကွန်ထရိုးနဲ့ကျွန်တော်ဘာနဲ့နေလဲ i နဲ့နှိပ်လိုက်ဟုတ်ပြီနော်အဲ့တော့ဆိုတော့ idleist ဆိုတာစလုံးစောင်းတာပေါ့နော်စောင်းကျင်တဲ့အခါကျရင် idleist တော့ တတိယဘာပဲလို့ကိုလို့ချင်တဲ့ဟာတွေမှန်သမျှကိုလို့ချင်တဲ့စလုံးတွေအကုန်လုံးကိုဆက်လက်မှတ်ထားဖို့လိုတယ်ဒီမှာအန်ဒါလိုင်းဟုတ်ပြီနော်အန်ဒါလိုင်းတောင်းပါတယ်
Okay, analyze มา general ว่าดีมีน้องจะท้องได้ไม่ได้จริงๆมีน้องนะด่าได้2จ้องด่าไหมน2จ้องเทลุยาได้อึดๆด่าไหมสะสะเลยลงขึ้นนะแดสเซตเลยลงขึ้นนะต้นๆเลยลงขึ้นนะกูใจเดอนาไลซ์ของเราช่วยดูยาบาโอเคเนาะฮอบบี้ด่าดีเอาก็หาเลย จะลอง font size นี้เนี่ยตีได้ไหม เอาดีกว่าก็จะเราจะเราจะสตริกตู้โลโก้ไปสตริกตู้จะเราจะมาดิสคัลมอดิสคัลสโตร์จะเราใช้ที่มีอะไรก็ลงมาซาวน์นี่เลยบัลลูเลยจะเราที่มาสลัดเวนิโนมาซาวน์นิ่งอันนั้นไม่ปะจริงเข้าไปเนาะที่มาสลัดเวนิโนส่วนจะเราดูด้วยหางมันมีอะไรก็โอ้ตู้สลัดเวนอะไรได้เพียงนี้เลยเข้าไปเนาะดิสคัล ยี่น้องว่าจันโอ้ตียังงาเจ็บไปเลยกูรอเตียสอดีค่ะไอเตียวตียังงาเดี๋ยวจันโอ้ดิสคัลส์อยู่เพื่ออะไรเช่นสแลมมาเลยไหมที่แบบก็ที่บอกว่าจันโอ้สตริกตูสเรียนหาเดี๋ยวในไลน์อ่ะสวยตามว่าสตริกตูสเรียนเพื่อตามว่าเนาะโอเคเนาะตอนนี้บาลีเลยสอดีแบบตัวเนี้ยบักก็เสียตัวแล้วสักสักคริกตูคอร์เรสักสักคริกตูเราจันโอ้ที่มาปุ๊บมาไม่ได้แต่ในอุมาจันโอ้ กำมะสตรีมาเอชทูโอทูรูปารู้ยี่เด็กหามาตัวนั้นปุ่นนั้นไปบ่เนาะเอชทูโอปุ่มมาได้ส่วนจันโอ้ดึงลบใช่ไหมทูเอาออกมาแล้วจันโอ้ส่วนเนาะจันโอ้สั้นสักครึ่งเดียวในได้ไหมยังทูยี่ได้ปะยังโอยี่ได้ปะฮะโอว่าพอไปแล้วเอาหัวยาวในในส่วนดีมาสั้นสักครึ่งเดียวสั้นเชียงวันนี้เลยยังใช่ไรปะยังใช่ไปแล้วโอเพียปุ่มมาได้ไหมโอยี่ได้ปะเอชทูโอโอเคเนาะมาโอ ออกซิเจนเอามาเยอะจริงเลยตัวเองที่กองเลี้ยงยืนได้ปีทูเข้าไปเนาะโอเคถ้าเลี้ยงจะเอาไปลูกอะไรเลยสักสักครึ่งตัวเข้าไปเนาะสักสักครึ่งสักสักครึ่งสวัสดีเอามาเยอะบนนั้นด้วยเนาะที่กองที่กองจะเอาสูบสักครึ่งตัวเข้าไปจะเอาไปลูกเนี่ยมาตรงนั้นด้วยมาเอสควอเข้าไปเนาะ A-square ตอนนี้เอสควอตอนนี้เราต้องใช้ทฤษฎีอะไรบ้าง plus b จุดนั่นจุดถ้าเรียกยังไงได้เป็นถ้าเรียกเวชินเอสควอแล้วจะรู้เรื่องนี้มาจะรู้ไปรู้ตรงนี้ใช่ไหมซูเปอร์สคริปต์ตรงนี้first two ไปรู้ว่าตัว first s ที่เราเจอเนาะตัว default อย่าเอาไปตั้งอยู่ตั้งตัวนะเข้าไปเข้าไปเนาะ second ส่วนอันนี้ใครที่มาไม่ได้ผู้ส่วนเนาะจะรู้ที่มา first โอเยไหม s ที่เราเจอไปรู้สแลมแบบนี้สแลมแบบนี้รู้ที่มา super secret ก็ต้องมีอยู่แล้วเนี่ยดูดูไปเข้าไปเนาะเป็นจำนวนเลขที่ super secret ที่แบบก็ใช่แบบก็ยาวแบบก็ that first ลูกก่อน that first โอเคดีกู happy birthday สุดเลยสำหรับเนี่ยอยู่ในอย่างนี้วะเนาะจำนวน first ที่อย่างอ๋อเจ้าวันเนาะมา first อ่าอัฟเฟสอัฟเฟสก็จะนอนดีมา happy birthday อยู่จะนอนแอบเจ้านี้จะนอนตรงไหนไหมฮอบบี้เนาะแล้วก็อันนั้นอะไรนี่จะนอนเท่าไหร่บ้างฮอบบี้ happy birthday สโลนี่มาจะนอนนอกกันในวิดีโอแชร์รูปคอร์เรจเจกลีเทจันเนี่ยแอบเจกลีเนี่ยฮอบบี้เนาะเจกลีเนี่ยสำหรับที่จะนอนปุ่มมาใหญ่ในจ้าสโลนี่อัฟเฟสที่เทจันเนี่ยที่มาตัววิดีโอ that affairs way how to do ยาวไปเลยเหรอพี่เนาะที่มาโฮมกรุ๊ปเนี่ยนะฟังจากเดมาร์ดอัฟเฟชชี่เลยโอเคเนาะมาแล้วลูกมาถามว่าสลัมมาถามว่ารู้ไว้เนาะถ้าเราดีไปหน้าในวิดีโอ อย่างนี้ทับไปแล้วโมเนบอลอะไรไปเนาะแต่อัฟเฟชเต็มสุดแล้วที่เอามาจะโน้มย่าลีบยาอะไรแต่ชั่วฮาลีบยามาเปล่าเนี่ยแต่ชั่วฮาลีบยาหน้าลีบไปเนี่ยหน้าไปเลยฮาลีบยาทับไปแล้วจะโน้มสัตว์ในชีวิตเลยทับไปแล้วลูกลูกยาเลยเลยส่วนดาดีตัวเดียวไปแล้วเขาไปเนาะอันนี้ย่าไปไอ้ย่าลีบพี่นายลีบอะไรตัวนี้ย่าลีบในบีโร่จะโน้มสัตว์ลูกลูกยาไปเนาะโอเคตอนนี้จะเราไปเลยไฮไลท์
test highlight ကလာ highlight ဆိုတာကျွန်တော်တို့ဒီခါကြီးမှာကျွန်တော်တို့အဲ dashboard ဒီမှာကျွန်တော်တို့ရေးကြီးတဲ့စာစာတွေကို highlight ပန်နဲ့ highlight မှတ်လို့ပါမယ်နော်အဲ့တော့ okay ကျွန်တော်တို့ highlight ဆိုတာဘာလဲဆိုရင်လုပ်ကြည့်အောင်โอเคကျွန်တော်ဒီမှာကွန်ပျူတာဆိုတဲ့စက်လုံးတွေကျွန်တော်လိုက်ပြီးတော့ highlight လုပ်မယ်အဲ့တော့ highlight မှာ highlight အဝါရောင်ရှိတယ်เนาะတိုက်တဲ့အရောင်ယူပြီးတော့ကျွန်တော်စိမ်းအောင်ယူလိုက်မယ်ယူပြီးတော့ highlight လုပ်တယ် highlight လုပ်တယ် highlight လုပ်တယ်စက်လုံးပေါ်မှာလာ highlight ဖြစ်သွားတယ်စက်လုံးနဲ့အရောင်အနက်အရောင်ကတော့ပြောင်းသွားမှာမဟုတ်ဘူးเนาะโอเคဒါ highlight ဆိုတဲ့သဘောတရားပါเนาะအဲ့တော့ဆိုတော့ကျွန်တော်တို့ဒီအရောင်မှကျွန်တော်ကမတိုက်ချင်ဘူးမတုံးချင်ဘူးဆိုရင်တခြားအရောင်ရွေးသုံးလို့ရပါတယ်အဝါရောင်လေးသုံးနိုင်မယ်နော်ဟုတ်ပြီနော်တိုက်တဲ့အရောင်သုံးနိုင်โอเคဆိုတော့ highlight လုပ်တဲ့ဟာတွေကိုကျွန်တော်တို့ကပြန်ပြီးတော့ highlight မလုပ်ချင်တော့ဘူးဆိုရင်ဘာပြန်လုပ်မလဲဆိုရင် no color stop highlighting ကိုရွေးလိုက်မယ်ဆက်လက်မှတ်လိုက်ကိုလုပ်ချင်တာကိုဆက်လက်မှတ်ပြီးရင်โอเคကျွန်တော်တို့ဒီမှာ no color ဆိုပြီးတော့ရွေးလိုက်ပြီးရင် select ပြန်မှန်းလိုက် highlight တွေ no color ပေါ့เนาะ color မထည့်တော့ဆိုရအသေးပဲပါအဲဆိုရင် highlight လေးတွေ highlight လို့တိုင်းဟာလေးကျွန်တော်တို့ပြတ်သွားပြီဟုတ်ပြီเนาะဒါလေးကပါလိမ့်တယ်ဆိုရင် highlight လုပ်တယ်လို့ခေါ်တယ်เนาะဒီဘက်က highlight โอเคဒီဘက်ကပါလိမ့်လဲဆိုတော့ဒါဝင်နေဆိုရင်ကျွန်တော်ပြေးလိုက်เนาะဒီဘက်က font color font ဆိုတာစလုံးရဲ့အရောင်ပေါ့နော်စလုံးအရောင်ဘေးထဲမှာဖြန့်လို့ရတယ်ဖြန့်ချလိုက်အောင်အရောင်တွေစုံရှိတယ်အဲဂိမ်းမှာဒီတဲ့အရောင်တွေကျွန်တော်မသုံးချင်ဘူးဆိုရင်ဒီမှာ mo color ဆိုပြီးတော့ထပ်နှိမ့်လိုက်လိုလေးထပ်ပြီးတော့ပေါ်လာသေးတယ် okay နော်ဟုတ်ပြီနော်ဆိုတော့ဒါဆိုရင် color ပေါ့ color ဘယ်လိုရွေးမလဲပေါ့ဥပမာကျွန်တော်တို့ wine yellow y e l l o w yellow y e yellow yellow ဆိုတဲ့စလုံးတွေကအခုအဝိုင်းအောင်အဲ့အဲ့ရောင်လေးဖြစ်တယ်အဲ့ဒါလေးကိုအဝိုင်းအောင်ပြောင်းခြင်းအဲ့ yellow ဆိုတဲ့အဝိုင်းအောင်လေးကိုဆက်လက်မှတ်လိုက်ပြီးရင်ဒီမှာ font color ကိုတော့အဝိုင်းအောင်လေးယူလိုက် yellow ဆိုတဲ့ဟာလေးကအဝိုင်းအောင်ပြတ်သွားပြီဟုတ်ပြီနော် i d red g r e e and green b l u e e n u blue p i n k pink စသဖြင့် okay ကျွန်တော်တို့ဒီမှာ wrap ကို address ဆိုတဲ့စလုံးလေးကိုအနီးအောင်ပြောင်းခြင်းဆက်လက်မှတ်ကျွန်တော်တို့ဒီကိုတော့အနီးအောင်လေးတော့ green ဆိုတဲ့စလုံးလေးကိုကျွန်တော်တို့အစိမ်းအောင်လေးပြောင်းခြင်း green ဆိုတဲ့စလုံးလေးကို select မှန်ပြီးရင်ဒီမှာတွားရွေးလိုက်ဟုတ်ပြီနော်ဒါကျွန်တော်တို့ရဲ့စလုံး font နော် font color နော် font ဆိုတဲ့ font color font color ဆိုတာဒီစလုံးနဲ့သက်ဆိုင်တဲ့အကြောင်းလေးပေါ့နော် pen ဆိုတဲ့ pink ဆိုတဲ့ဟာလေးကို select မှန်ဒီမှာတွားကျွန်တော်တို့ပန်းအောင်လေးတွားရွေးအောင်မင်းစတော့ပန်းအောင်ကဟုတ်ပြီနော်ဒီလိုမျိုးလေးကျွန်တော်တို့ဘာသာလုပ်ရလဲ font color တွားပြီးတော့ရွေးလို့ရတယ် okay ဒီခါလေးကျရင်ကျွန်တော်တို့ဒီမှာ clear format တင်ဆိုတာကျွန်တော်တို့ဒီခါကျရင်ဒီ select တွေပါတယ်ဝင်နေတဲ့ခါကျရင်ကျွန်တော်တို့ဒီ clear format တွေနှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ clear format တွေနှိပ်လိုက်လို့ရပါတယ်နော်ကျွန်တော်တို့ select ဝင်တဲ့ခါမှာကျွန်တော်တို့default line ပြန်ထားရင် clear format တွေကိုနှိပ်လိုက်ပါနော်အကုန်လုံးသူ default format တွေကိုလုံး clear ဖြစ်သွားပါတယ်နော် okay ကျွန်တော်တို့ home tab ရဲ့ font group ကိုပြီးတဲ့အခါမှာ home tab ရဲ့ paragraph group ကိုကျွန်တော်တို့ဆက်ပြီးတော့လေ့လာကြပါမယ်။ Okay ။အဲ့တော့နောက်သင်ခန်းစာမှာကျွန်တော်တို့တွေ့ကြအောင်။